ခွင့်အလမ်းချနေမှတဆင့်ခေါ်ယူနေသောလစာ6သိန်းမှ9သိန်းကြားအလုပ်ကိုင်းများ HLA Lifestyle Group of Company တွင်တာဝန်ထမ်းဆောင်ရန် Company Direct Customer Service မှ2ဦးအသက်32နှစ်နှင့်အောက်အင်္ဂလိပ်သို့မဟုတ်တရုတ်စကားပြောတစ်ခုခုရရမည်တွက်လက်ပြီးတကူရေးတန်ရှင်းမှုရှိရမည်အတွေ့အကြုံရှိပါကပိုကောင်းသည်အတွေ့အကြုံမရှိသေးသူများလည်းလျှောက်ထားနိုင်သည်အခြေခံလစာအပေါင်းကော်မရှင်အပေါင်းမုတ်ဖိုး15သိန်းနှင့်အထက်လျှောက်ထားလိုသူများအနေဖြင့် Viber number 3995928693တို့ CV ဖောင်များပေးပို့လျှောက်ထားနိုင်ပါသည်လူကိုယ်တိုင်လျှောက်ထားလိုပါကအမှတ်62ပြီးဦးထုံးငိမ့်လန်းနှင့်ကံရိပ်သာလန်းတွေအနီးမယန်းကုန်းစိတ်ရက်ကွက်ချော်ရင်းကုန်းမှတ်တာအနီးသို့လာရောက်လျှောက်ထားနိုင်ပါသည် The Hive Studio Myanmar Company Limited Number 253 Level 2မြောက်ခွာညို Street တာကေတာတောင်ရှိဖုန်း399086036615 Viber Email hr.kwanyostar@gmail.com HR Supervisor Male Female 1 Post Industry The Hive Studio Myanmar Company Limited Work Location Number 253 Level 2မြောက်ခွာညို Street တာကေတာတောင်ရှိ Working Hour 9 AM to 5 PM Off Day Sunday and Public Holiday Basic Salary 6 to 7 lakh Job Requirement Any Graduated Diploma in HRM or Other Equivalent HR Fee တွင်အနည်းဆုံး2နှစ်အတွေ့အကြုံရှိသူဖြစ်ရမည် Labor Law နားလည်သူဖြစ်ပြီးဝန်ထမ်းများကိုကောင်းစွာထိန်းနိုင်သူဖြစ်ရမည် Recruitment and Selection လုပ်ငန်းပိုင်းကျွမ်းကျင်သူဖြစ်ရမည် MS Office Word Excel PowerPoint ကျွမ်းကျင်သူဖြစ်ရမည်အသက်25နှစ်မှ35နှစ်ကြားဖြစ်ရမည်အစိုးရရုံးများသို့ဝင်ထွက်သွားလာနိုင်သူဖြစ်ရမည် Payroll System and HR Software အသုံးပြုနိုင်ရမည် My Hay Coffee House တွင်တာဝန်ထမ်းဆောင်ရန်အောက်ပါရာထူးများအမြန်အလိုရှိသည် Assistant Manager HR ကြားမှတဦးလုပ်ငန်းအတွေ့အကြုံ9နှစ်နှင့်အထက်ရှိရမည်လစာ9သိန်းအပေါင်း Duty Meal အပေါင်း Transportation Allowance တပတ်တရက်နာနေ့လယ်စာအပေါင်းကားကအပေါင်းရမှန်ကြီးလျှောက်ထားလိုပါက Update CV ဖောင်အား Viber number 3995392323တို့ပေးပို့လျှောက်ထားနိုင်ပါသည်အသေးစိတ်သိရှိလိုပါက39263412493999569343တို့ရုံးချိန်အတွင်းဆက်သွယ်နိုင်ပါသည်အမှတ်83မြင်းဆောင်ကကြီးပြည်ထောင်စုရိပ်သာလမ်းပြည်လန်းအနောက်ရပ်ကွက်ဒဂုံမြို့နယ်ရန်ကုန်မြို့အမှတ်43မြင်းဆောင်ကကြီးအင်းရမြိုင်လန်းရွှေတောင်ကြားဗဟန်းမြို့နယ်ရန်ကုန်မြို့ UA Invest Company Limited တွင်တာဝန်ထမ်းဆောင်ရန် HR Supervisor ကြားမှတဦးပခုတ်ကူလစာ6သိန်းညှိနှိုင်းအပေါင်းရက်မှန်ကြီး2000အပေါင်းကားက3000လုပ်ငန်းတာဝန်များ Recruitment ပိုင်းလုပ်ကိုင်နိုင်သူဝန်ထမ်းရွေးချယ်ခန့်ထားခြင်းဆိုင်ရာစာရွက်စာတမ်းများအားစီစစ်သေးချစွာပြင်ဆင်ပေးနိုင်သူဖြစ်ရပါမည်ဝန်ထမ်းများ၏အတန်းနဲ့များအားစီစစ်ပေးနိုင်ရမည်ဝန်ထမ်းယူနီဖောင်းများစီစဉ်ပေးနိုင်ရပါမည် Recruitment Rule and Regulation Employee Relationship အပိုင်းများအားလောက်ကိုင်ဆောင်ရွက်နိုင်သူဖြစ်ရပါမည် HR Daily Operation များအားဆောင်ရွက်နိုင်ရမည် Monthly Report တင်ပြနိုင်ရမည်ဘွဲရသို့မဟုတ်ကျောင်းကိစ္စကင်းရှင်းသူဖြစ်ရပါမည် HR Diploma ရရှိထားသူဖြစ်ရမည်သက်ဆိုင်ရာလုပ်ငန်းအတွေ့အကြုံအနည်းဆုံး2နှစ်ရှိရပါမည် Microsoft Word Advanced Excel Email ကျွမ်းကျင်စွာအသုံးပြုနိုင်ရမည်လုပ်ငန်းလိုအပ်ချက်အရအလုပ်ချက်ချင်းဆင်းနိုင်သူဦးစားပေးမည်အလုပ်ချိန်မနက်8နာရီမှညနေ9နာရီ Monday to Friday မနက်8နာရီမှနေ့လယ်12နာရီ Saturday ပိတ်ရက်တနင်္ဂနွေနေ့အစိုးရရုံးပိတ်ရက်လိပ်စာအမှတ်1 Secret စက်ရုံပခုတ်ကူရေစကြိုလမ်းမကြီးအမှတ်1ရပ်ကွက်ဗုဒ္ဓကုန်းရဲ့ပခုတ်ကူမြို့မကွေတိုင်းဒေသကြီးပါကုမ္ပဏီတိုင်းရဲ့ခေါ်ယူခြင်းဖြစ်သည့်အတွက်စိတ်ပါဝင်စားသူများအနေဖြင့်ဖော်ပြပါ Viber 3999895996တို့ Email တန့်စင်ဝင်း @sssretail.com ဖြင့် CV ဖောင်များပေးပို့လျှောက်ထားနိုင်ပါသည်နောက်ထပ်လည်းဘလို့အလုပ်ကိုင်းအခွင့်အလမ်းကောင်းတွေတင်ဆက်ပေးရအောင်မလဲဆိုတာဒီဗီဒီယိုလေးရဲ့ comment box ထဲမှာ comment လေးရွှေ့ပေးခဲ့ကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်